င်မဟာရှိလာတွေတိုက်နေတော့လေရိုက်တာကလည်းပြီးပြင်းမှာမဟုတ်ဆိုမခိုင်းအဲ့ဒါပဲဟုတ်တယ်အာသူကထူကြတာအဲ့လိုပေါ့လေစွာလန်ပေါ့လေစွာရဟာလေးတွေပြီးရမှာဒါပေမဲ့အလှပအရန်တိုက်တဲ့ထဲမှာသူပါအဲ့ဟုတ်တယ်ခါကလေးပေါ့နော်ဟိုကသူလည်းသူ့အလုပ်လေးနဲ့သူကိုလည်းကိုယ့်အလုပ်နဲ့ဆိုတော့ကိုကဆိုင်ရမအားတဲ့ခါကျသူသိမ့်မလာဘူးမက်ဆေ့ချာကတော့ ever နှုတ်ဆက်ကြတာပေါ့နော်။ခါတကြားလို့ရှိရင်မုတ်တွေပဲစားပြစ်ကြတာပေါ့အဲ့လိုဟိုတလောက်သွားလဲတယ်။အဲ့အခုကြားပုံမှန်ဒီမှာဒီဆိုင်လေးမှာမုတ်စားဖို့ဆိုပြီးတော့ကျူရင်ငါတို့တော့စားရအောင်ဆိုတော့အပြည့်တည့်ရင်မှာဟိုထွက်လာရင်ဆိုင်မှာစားမယ်ဆိုထွက်လာလာခဲ့တာ။သူကနားရဆိုရင်မှမတို့နဲ့အဆက်အသွယ်မပြတ်ပါဘူး။အမြဲတမ်းလည်းဟိုဆက်သွယ်မှုကြီးရှိနေတာ။ဟိုအလုပ်ကလေးတစ်ခုပဲသူ့ရဲ့ကဏ္ဍလေးတစ်ခုသူသွားပြီးတော့ဟိုနားလိုက်တဲ့ပုံပေါ့။အဲကိုလိုပြောမလဲဆိုတော့ကိုလုပ်ငန်းတစ်ခုပါသာသမီရေးရတဲ့ပတ်သက်ပြီးဘုံကလုပ်ငန်းတစ်ခုနားလိုက်တာခရုနာမီဒီယာရင်းနဲ့ပြောဖြစ်ပါတယ်နောက်ပိုင်းကျတော့ဘုံမကဒီအပြင်းတွေပေါ့နော်ခရီးတွေသွားတယ်ရှောက်သွားတာတွေများတဲ့ခါကျတော့အပြင်းရဲ့ပိဋကတ်တွေနဲ့တွေ့လာတဲ့ခါမှာကိုကိုပျောက်သွားတာသူတို့တွေကဘုံစုံတွေ့သွားပြီးတော့မှအဲ့လိုမျိုးပေါ့နော်တချို့ဆိုမျက်ရည်တွေကျတာငိုတော့ကိုကိုကိုင်ပြီးတော့အန်အောနေကြအဲ့လိုမျိုးတွေရှိတာခါကိုကစိတ်မကောင်းဖြစ်သွားတာအော်ဟောလဲငါတော်တော်လွန်သွားတယ်ပေါ့နော်ဘာမှမပြောညာမပြောဘဲနဲ့ပြောက်သွားလိုက်တယ်ပေါ့ဟိုအဲ့လိုဆိုတော့တချို့ဆိုသေသွားပြီထင်တယ်ပေါ့အဲ့တော့ငါဟိုပါပေါ့နော်ဒီမီဒီယာလေးတွေလည်း view ပေးရမယ်ပြောက်ခါကိုဒီလူပညာနဲ့ပတ်သက်တဲ့ဟာလေးပေါ့နော်မီဒီယာ interview တော့ခါထွက်ပြီးတော့ပြောပြတယ်ပေါ့နော်အဲ့တော့စိတ်နဲ့ဆိုတော့မရှိဘူးဘုမကလူပညာအများထဲမှာရှိအများထဲရှိတဲ့ခါကျအခုသူလည်းကားတွေရိုက်နေတာပေါ့ဒါခေါ်လို့ရှိရှိကိုဟိုကိုလည်းအားနေတယ်နဲ့တိုက်ဆိုင်နေဆိုတော့ရိုက်ပေးပြတယ်ကိုကအိပ်ပျော်သွားတာပဲသေသွားတာမရှိဘူးလူပညာကိုကမသေဘူးလူသေသွားတာနဲ့လည်းပဲအိပ်ပျော်သွားတာကွာမားတို့ကငငယ်လေးတွေကနော်ငငယ်လေးတွေကဆိုတော့မားတို့သားရိုက်တဲ့အခါကျတော့သူကတငယ်ချင်းကမဟာသားခံဆိုတော့တငယ်မင်းသမီးတငယ်ချင်းမှလည်းသူတို့ပါတယ်အိမ်ရဲ့ဟာသားဟိုပေါ့မားတို့ဆိုလို့ရှိလို့ရှိရင်ဟာသားသမားတွေကအိမ်ပေါ်လေးတွေများတယ်ဟိုတုန်းကဆိုလို့ရှိရင်အဲ့ဆိုတော့သူတို့နဲ့အမြဲတမ်းဟိုရှူတင်တစ်ခုတည်းအမြဲတမ်းစုံကြဒါငငယ်လေးတွေကတငယ်ချင်းဆိုလို့မမှားပါဘူးအော်တရုတ်စောင်းတာပေါ့နော်ဟိုကရိုက်တာပြောခိုင်းတာပြောတာပေါ့ရပါပြောအဲ့ပေါ့အထာလေးတွေပါလေးဆိုလို့ရှိရင်တော့ဒါရပြစ်တဲ့ခံနေတခါမှတော့ကြီးကြီးကျယ်ကျယ်ရမဖြစ်ကြဘူးနော်အခမ်းမပါဘူးဘာလို့အပြစ်မဟာရှိလာတွေတိုက်နေတော့လေရိုက်တာကလည်းပြီးပြင်းမှမဟုတ်ဆိုမခိုင်းအဲ့ဒါပဲဟုတ်တယ်ဒီခေတ်ကျတော့နည်းနည်းအမားတို့နဲ့နည်းလေးကွာဟသွားတဲ့ခါကျတော့လေဟိုဘာခေါ်မလဲအသက်အရွယ်ချင်းပေါ့မမတို့ကျတော့ဟိုကသူတို့ရဲ့စီနီယာကြီးတွေဖြစ်သွားတဲ့ခါကျသူတို့နည်းနည်းလေးတော့ဟိုမမတို့ respect ပေးပါတယ်ဟိုလေးစားမှုလည်းရှိကြပါတယ်အမားတို့လည်းသူတို့ခင်ပါတယ်ချစ်ပါတယ်အဲသူတို့ရဲ့ဟိုဟာလေးတွေလည်းဘာခေါ်မလဲသေဥဆောင်မှုလေးတွေလည်းတိုးတက်လာတာမြင်ရပါတယ်အဲခွာချားတယ်လို့မဟုတ်ပါဘူးအမှုပညာဆိုအမားတို့လည်းအစ်စ်ကနေလာတဲ့အခါကျတော့အမားတို့အစ်စ်ဘဝပုံစံမျိုးလေးတွေသူတို့ကိုပြောင်းမြင်ရတယ်လို့ပဲအဲဘုမခုနကကျူပြောတဲ့ဟာလည်းမှန်တယ်ဒါဘုမပြောရမယ်ဆိုလို့ရှင်တော့တိုးတက်ပြောင်းလဲတာပေါ့ပုံနေတဲ့ဒီနည်းပညာတွေတိုးတက်ပြောင်းလဲလာတဲ့အခါမှာခုနပြောသလိုပြောင်းလဲလာတဲ့ခါမှာလုံးလုံးတဲ့ဒီရဲ့ဟာတွေကလည်းအကုန်ပြောင်းလဲသွားကြတယ်ဟုတ်တယ်ဟုတ်အမားတို့ခစ်တင်နေမတူဘူးပေါ့နော်အဲ့လိုပိုင်းနေပေါ့နော်အဲ့တော့ဟိုကလေးတွေလည်းတော်ကြတယ်ပေါ့နော်အမားတို့ခုနကားပေါ်မှာတွေ့လာတဲ့ပြန်လာသူနင်းရှူတင်ပြန်မရိုက်ချင်တော့ဆိုအာမရိုက်ချင်တော့မင်းကလည်းခက်ခက်တီးနေဘာဖြစ်လို့လဲဆိုတော့လေဟာမားတို့ခစ်နေလည်းမတူတော့ဘာလို့ဆိုတော့ကလေးလေးတွေကဘာပဲဖြစ်အခုရတဲ့ကလေးလေးတေးသေးလေးတွေပေါ့အရန်ကွာဝါးကလေးနဲ့ကိုနဲ့ကွာဝါးတာကိုလည်းအဲ့လိုပဲဟိုတို့ကရှူတင်သွားတယ်ဒီမင်းသမီးနဲ့ကိုနဲ့ရှင်မိရရင်ကိုကတော်တော်အကြီးဖြစ်သွားนี่เลยมันเหมือนกูเออเหมือนกันเลยเนี่ยอ่ะสปีเฟอร์ดองอ่ะซวยๆเลยติดมั้ยล่ะตูเนี่ยกูเนี่ยอ่ะเลยอ๋อว่าเลยย้ายย่าอ่ะอเซมเปียผิดนี่ล่ะกูเสร็จมาคันซ่าอ่ะเลยกูเองตรงอ่ะတော့มินทมี่เนี่ยกูเนี่ยสุเลเวลโลคันซ่าอ่ะตึดอ๋ออูเวรเนี่ยดาราด้วยไปย้ายๆแท้ๆมงเนี่ยย้ายๆสุเมตูซาเนี่ยย้ายๆบลูเนี่ยย้ายๆกูเนี่ยเลเวลโลผิดนะป่ะอะกูขึ้นมาจ้าละคาจ้าတော့ကလေးလေးရတဲ့ဒီကလေးလေးကြည့်လို့ရှင့်စကတ်ကလေးတွေပဲကိုရီးယားကိုရီးကထမိန်တွေပဲဝယ်ရတယ်တဲ့ထမိန်ပဲဝယ်ရမှာထမိန်မကွင်းရအောင်စကတ်မကွင်းရအောင်ဆိုတော့လုံးလုံးချုံချုံနေရတဲ့ခေတ်အခုကကလေးတွေတူတူလေးဝယ်ရတူတူလေးဝယ်တဲ့ခါကျသူတို့ကတူတူဝယ်တယ်ကိုရီးယားတူတူဝယ်လို့မရအောင်ဘလုံးမလည်းညှိလို့မရအောင်ငါလည်းမြင်ချင်းတော့အဲ့လိုလေးဟားတယ်နော်အဲ့လိုလေးတော့ဟားတာပေါ့ဒါဟောပါပေါ့အချူသိမ့်ပါတဲ့ကားဆိုတာဟာသကားလို့သူတို့ကမြင်ညားရပေါ့နော်အာမက်ဂျစ်ပါလာပြီဆိုလို့ရှင့်ဟိုဘာမှမလုပ်သေးတာတော့မှတွေ့လိုက်ရင်ဟာဆိုအဲ့မျိုးပေါ့သူတို့ဟာသကမားဆိုတာမျိုးပြီးတန့်တွေ့ရသူဆိုလို့ရှိရင်ဆင်းမင်းသမီးနဲ့အမနေရမျိုးဒါကြောင့်မို့တငယ်ချင်းမပြီးတော့ကြောင်းနေပါအဲ့မျိုးဟိုကြောင်းသူနေရမျိုးတွေအဲ့မျိုးကြီးနေရပေါ့နော်အမတို့ပါလာပြီဆိုလို့ရှိရင်ဒါကွဲပြားရပေါ့အဲ့မျိုးလေးတွေပေါ့ဒါလည်းဆိုဟိုတော့ကဟိုပါခမဲ့ပိသက်တည်းရဲ့အစွဲကဒီလူကိုဟာသဆိုဟာသပဲမြင်တာဟိုအခုကိုရီးယားကားတွေလို့မဟုတ်လေအမတို့လည်းအဲ့လိုမရိုက်ခဲ့ဘူးလေဟုတ်ဟာသာသမားအငိုကန်းတိတ်မရိုက်ဖြစ်ဘူးအဲ့ဒါမျိုးပေါ့အခုအဖြစ်ကတော့မဟုတ်ဘူးပေါ့စစရရပြောင်းလဲသွားတဲ့ခါကျတော့ဟာသာသမားလည်းငိုချင်ငိုရမယ်နောက်တခန်းကျလို့ရှိရင်မင်းသမီးလေးလည်းဖြစ်စင်ဖြစ်မယ်မတို့လည်းအဲ့လိုမျိုးတော့ရိုက်ခဲ့တယ်ပေါ့နော်ဒါပေမဲ့သူတို့ရဲ့အမြင်မှာကအမတို့ဟိုတုန်းကပိသက်ကြီးတွေအားလုံးကဟာသာလိုပဲမြင်တဲ့အတွက်အမတို့ကဟာသာပေါ့နော်ဒါဒါရိုက်တာဟိုကအခုစုံသွားတဲ့ဥထုအောင်ကျော်ဆိုပြီး
ပြောတယ်။အာငါရဲ့ညို့ရဲ့ငါရဲ့ကားတကားရိုက်ရှင်တာတဲ့။အဲကားတကားရိုက်ရှင်နေဆိုတော့ငါကားထဲမှာညို့ခေါ်ရိုက်ရှင်တာတဲ့။ဂန်ဖဲတဲ့နီးဟန်ငါရိုက်မဲ့ကားရတဲ့။ဓာတ်ကန်ရမဲ့ကားရတဲ့။ဟုတ်လေ။ကျစစ်သားလေ။အဲ့ဒါ။အဲ့မှာလည်းညဓာတ်ခေါက်ရမှာ။นี่ด่าเข้าไล่ตาเนี่ยเนี่ยโหอ่ะยีรอดมาเลยโปรดีด่าပြောเลยแม่จูตินเนาะไม่ลงป่ะฮะถ้าคงเว้ยเว้ยทีมาตินเนาะแล้วตู้โอด้ายไก่นี่ไม่เหยียบวะเนาะพี่ไล่ลงนี่ตู้ยีเสียได้พี่เนาะไอ้โหลမျိုးวะเนาะอซ้วยเล่บ่อซ้วยเล่สิงะป้ออีหลุยเว้ยจะฉะก้องน่ะไม่เลยบ่รู้งะป้ออีเมียนมาเลยไม่เลยป้อได้สู่ราวมาตุ๊เมียโหฮาตาโหป้อได้สู่ราวมาตุ๊เมียกูป้อราวตุ๊เมียပြောချင်ရတယ်အဲ့တော့ဂုံယူရတာပေါ့ချင်တိုင်းပေါ့သူများကြီးဖို့ဆိုတာလောက်ရအရန်ခက်တယ်သူများငိုအောင်လို့ပေါ့ကလွယ်တယ်ကြီးဖို့ဆိုတာလည်းအရန်ကောင်းကောင်းရတယ်ငိုအောင်လို့ကချင်းချင်းပေါ့ပြီးတော့ကလော်တုတ်လိုက်အောင်မယ်သူကတက်ရောက်ငိုချင်တဲ့ငိုသွားမယ်ပြန်တုတ်ချင်တဲ့တုတ်မှာပေါ့နော်အဲ့တော့ဒီဟာသပညာဆိုတာတကယ်တမ်းကျတော့ဟွာလေးစားဖို့ကောင်းတယ်ချစ်စရာကောင်းတယ်အခုဆိုတော့ဘုံမသူသူနဲ့ခုလာတယ်သူကနှစ်ချီကချစ်စရာလေးရဲ့ကို့ချင်းချင်းဆိုချစ်နေရပေါ့နော်အဲ့လိုမျိုးချစ်စရာလေးလို့အဲ့ကို့အမြင်အလုပ်လို့ပေါ့ตัวถูกจ๋าอะไรบ่ดิสวาลันบ่เลยสวาลันหาเลดิพี่เห็นมั้ยだแม้อละบ่ยังไต่เต็มแท้มากูป่าเออโอเคอ๋อแล้วโพลงอ่ะเลสปอนี่โพลงสปอนี่เงินกูอ่ะไม่รู้เงินเราอ่ะสปอนี่แม้มาตูอละบ่อไอ้ตรงอ๋อตัวไอ้โจ่หม่อเนี่ยอ๋อชูตินลาแล้วสิอ๋อจ่อเนี่ยไม่เปลี่ยนเนี่ยตะแกงโอเคตูอ่ะโพลงอ่ะสวยชูตินลาแล้วสิไม่เปลี่ยนหรอกไอ้ยันเนี่ยฮ่าดีไลน์นี่แบบว่าจูฮ่าตั้วตินเนี่ยจูนี่แหละป้าๆเปลี่ยนหาบ่าบ่รู้มันไม่เปลี่ยนกูอ่ะเลยไอ้อละเปลี่ยนมากูอ่ะเลยโอเคยังเปลี่ยนน่ะตรุกิกิรู้บ่รู้มาชุดๆไม่แจกดิมาเลยกายดิมาโหอะห่าမျိုးบ่เนาะถ้าสัวอินโกคันเล่นี่แหละเนี่ยตรุหลออละเล่นี่หมูเลยอ่ะเจ้ามาอละเลยอะห่าမျိုးพวกมาจ้ะกับตุ๊กตาเลยเอ๊ะแต่ปุ๊กกายกูอ่ะเลยชุดนี้มาแล้วกูอ่ะเลยเอ๊ะสิตุ๊กเป็ดๆเลยเว้ยตีล่ะอ๋ออะหลุยจูအဲ့လိုမလီစားမနဲ့ပြင်လာမှာပြင်နေငယ်ငယ်လေးရလေဒီတိုင်းလာလာငါလုပ်ပေးမယ်လားအဲ့ဒါမျိုးသူကသူကကြည့်ရတယ်မကြမကုန်သူကမကြရန်တော့ကိုကမတန်သူတန်နေရတာဆန်ကြီးအထူးထူးမှန်တိမှန်တိတဲ့ခုနကရိုက်မယ်ဆိုတာလေသူတိုင်းထားရမလဲရောရောနေမှန်တဲ့ချက်ပါတဲ့ချက်ဆိုတော့အားနေရလေရပါတော့ခုချိန်တွေတော့ဝါသနာမပါဘူးကိုကမှန်မချဘူးကိုကချိန်မုန်ခင်ဘာမှမကင်တာအဲ့လိုမျိုး